ဖင်လန်နိုင်ငံဟယ်စင်ကီမှာရုရှားသမ္မတဗလာဒီမီယာပူတင်နဲ့သမ္မတထရမ့်တို့တွေ့ဆုံခဲ့တဲ့ကိစ္စအဝေးဖန်ပြောဆိုနေကြတော့မှာပဲဒီနေ့ကုန်ပိုင်းအမေရိကန်ပြည်ထောင်စုကိုရုရှားသမ္မတပူတင်လာရောက်မဲ့အကြောင်းအမေရိကန်သမ္မတအီဂရိုကကြေညာခဲ့ပါတယ်ဒါကြောင့်လဲဝါရှင်တန်နိုင်ငံရေးမှာဝေဖန်ညှဉ်းခုံတာတွေပို့ပြီးတော့ဆူညံလာခဲ့တဲ့အကြောင်းဖီယိုသတင်းထောက်မိုက်ကယ်ဘိုမင်းကသတင်းပေးပို့ထားပါတယ်ကိုသိန်းထိုက်ဦးကပြောပြပါလိမ့်မယ်ရှင်ဖင်လန်နိုင်ငံဟယ်စင်ကီမှာရုရှားသမ္မတဗလာဒီမီယာပူတင်နဲ့သမ္မတထရမ့်တို့တွေ့ဆုံခဲ့တဲ့ကိစ္စအပေါ်ဝေဖန်ပြောဆိုတာတွေမဆုံးသေးခင်မှာပဲဒီနှစ်ကုန်ပိုင်းအမေရိကန်ပြည်ထောင်စုကိုရုရှားသမ္မတပူတင်လာရောက်မှာဖြစ်တဲ့အကြောင်းအင်ဂျီတော်ကကြေညာခဲ့ပါတယ်အမျိုးသားထောင်လိုင်းရေးအဖွဲ့ဒါရိုက်တာဒန်ကော့စ်ကိုရိုင်ကဒီသတင်းကိုကြားကြချင်းကိုလိုရာဒိုကဆွေးနွေးပွဲတစ်ခုမှာမယုံနိုင်သလိုဟုတ်မှဟုတ်ရဲ့လားဗျာဆိုပြီးလှောင်ပြောင်တဲ့သဘောကိုယ့်ကိုယ်ကာယဖြေလိုက်တာကြောင့်အာရုံစိုက်ဆရာဖြစ်ခဲ့ရပါတယ် Say that again. That's going to be special. ဟုတ်ပြောပါအောင်ဟုတ်ရဲ့လားဒါဆိုရင်တော့အထူးကိစ္စတစ်ခုဖြစ်မယ်ဆိုပြီးအားအသင့်တဲ့ပုံစံနဲ့မယုံနိုင်တဲ့သဘောမျိုးဒန်ကော့စ်ကတုံ့ပြန်ပြောဆိုခဲ့တာပါရုရှားသမ္မတပူတင်ဟာအမေရိကန်ပြည်ထောင်စုကိုတရားဝင်လာရောက်ဖိတ်ကြားတဲ့သူဆိုပြီးယုံကြည်တဲ့အမေရိကန်လွှတ်တော်အမတ်ပါတီနီရဲ့စလုံးမှာအနေအချင်းပဲရှိပါတယ်သမ္မတဒေါ်လေထရန့်ကတော့2016သမ္မတရွေးကောက်ပွဲမှာရုရှားရဲ့စစ်ဘက်မှုနဲ့ပတ်သက်ပြီးသူ့ရဲ့ရည်တည်ချက်အပေါ်မှာဝေဖန်ပြောဆိုကြတာတွေကိုတုံ့ပြန်ထိုးနှက်နေပါတယ်။ဟာစင်ကီမှာသမ္မတပူတင်နဲ့တွေ့ခဲ့တာကတိတ်ကိုကောင်းမွန်တဲ့စီဝေးဖြစ်တဲ့သတင်းလိန်တွေရဲ့ရေးသားချက်လို့တစိမ့်ကပ်ပြီးဒါတွေကတိုင်းပြည်အတွက်သိဆိုးတဲ့အကြောင်း Twitter ကနေတုံ့ပြန်ရေးသားနေပါတယ်။ဒီမိုကရက်အောက်လွှတ်တော်အမတ် Aaron Schiff ကတော့ ABC ရုပ်သံကနေဒီကိစ္စကိုအခုလိုပြန်လဲဝေဖန်ပါတယ်။ The talks in Helsinki were productive but Helsinki ဆွေးနွေးပွဲဟာအကျိုးရှိတယ်ဆိုရင်ဗလာဒီမီယာပူတင်အတွက်ပဲအကျိုးရှိရပါတကယ်တော့ကျွန်တော်တို့သမ္မတကဘာကိုသဘောတူခဲ့တယ်လဲဆိုတာကျွန်တော်တို့မသိပါဘူးဒီစည်းဝေးပြီးလို့ပြန်ရောက်တဲ့အချိန်မှာနေတိုးမဟာမိတ်အဖွဲ့နဲ့ပတ်သက်လို့အားလုံးစုပေါင်းပေးထားတဲ့ဂရီကဝစ်ကိုသမ္မတဘက်ကရှော့ချခဲ့ပါတယ်ဒီကိစ္စသူတို့ဘက်ကဆွေးနွေးခဲ့ကြလို့လားလို့မေးရပါလိမ့်မယ်အမေရိကန်နိုင်ငံဆိုင်ရာရုရှားသံအမတ်ကြီးအနာတိုလီအန်တိုနော့ဖ်ကတော့ဒါအမေရိကန်ပြည်ထောင်စုရဲ့ပြည်တွင်းပါတီကြီးတစ်ခုအကြားနိုင်ငံရေးရှုပ်ထွေးကြောင်းဆိုပြီးအခုလိုတုံ့ပြန်ပြောပါတယ်ရုရှားနဲ့အမေရိကန်ဆက်ဆံရေးဟာဒီမိုကရက်နဲ့ရီပပ်ဘလစ်ကန်ရဲ့နိုင်ငံရေးတိုက်ပွဲကြားမှာတစားကံဖြစ်နေတာပါစိတ်မကောင်းစရာကတော့အမေရိကန်ပြည်အောင်စုမှာရုရှားစန့်ကျင်ယူသွမှုရုရှားမုန်တီးရေးစိတ်ဓာတ်ကညော့မသွားတာပါပဲတခါမှရုရှားကိုစန့်ကျင်ပြောဆိုတာတွေညော့သွားတယ်လို့ထင်ရပေမဲ့လုံးဝရက်သွားတာမျိုးတော့မဟုတ်ပါဘူးဒါမဲ့နိုဝင်ဘာလွတ်တော်ကြားကာလရွေးကောက်ပွဲတွေမလာမချင်းရက်သွားမယ်လို့လည်းကျွန်တော်မထင်ပါဘူးအမေရိကန်ပြည်ထောင်စုနဲ့ရုရှားနိုင်ငံကြားသူ့နိုင်ငံသားကိုယ်နိုင်ငံသားတွေကိုအပြန်အလှန်မေးခွန်းထုတ်တာမျိုးတွေခွင့်ပြုဖို့ရုရှားဘက်ကအဆိုပြုထားပါတယ်ဒီအဆိုပြုချက်ကိုတော့သမ္မတအင်ဂျီတော်ကပြီးခဲ့တဲ့သတင်းပတ်နောက်ပိုင်းကမဆိုင်သလိုခက်တန်းနေခဲ့ပါတယ်ဒီမိုကရက်အောက်လွှတ်တော်အမတ်နန်စီပလိုစီကအမေရိကန်သံတမန်တွေကိုသမ္မတပူတင်ရဲ့အချမ်းဖက်ရာဇဝတ်မှုအောက်ရောက်အောင်ပို့သလိုဖြစ်လိမ့်မယ်သာအာနာကိုလွဲသုံးစားလုပ်တာဆိုပြီးဝေဖန်ပြောဆိုခဲ့သလိုရုရှားမှာဥပဒေစိုးမိုးမှုဆိုတာမရှိဘူးပူတင်ပြောသမျှဥပဒေဖြစ်နေချိန်မှာအဆိုပြုတာကိုလက်ခံမဲ့ဆိုရင်အသိဉာဏ်မရှိတာမိုင်မဲလားဆိုပြီး Republican ထက်လွတ်တော်အမတ် Lindsey Graham ကလည်းပြောဆိုပါတယ် Subjecting our diplomats to Putin's thuggery တချိန်တည်းမှာပဲလက်ရှိနဲ့အရင်ကအမေရိကန်ယာရှိတွေကိုရုရှားစိုးရကခေါ်ပြီးမေကွန်မေးစစ်ဆေးတာမျိုးတွေကိုလက်မခံဘူးဆိုပြီးအမေရိကန်ထက်လွတ်တော်ကတင်ကြီးတကြွထဲအတည်ပြုလိုက်ပါတယ်။ရုရှားရဲ့ဆိုပြုချက်နဲ့ပတ်သက်လို့ပါတီကြီးနေရဲ့စလုံးရဲ့သဘောထားသမ္မတအင်ဂျီတော်ကိုအခိုင်အမာကြောင်းကြားလိုက်တာဖြစ်ကြောင်းပါခင်ဗျာ။